ရှင်ဒီနေ့ကတော့ခိုင်မွန်ကာ Harry Potter စံတလေးကိုအားလုံးနဲ့အတူလိုက်သွားချင်ပါရယ် Let's go ယထာဘုရားရောက်ရုံဖြစ်ကိုဒီယထာတွဲတွေရောအကောင်လုံးယထာနေရာတွေရော Harry Potter အခန်းထဲကိုရောက်နေတယ်လို့ဖန်ဆင်းပေးထားတာပါရှင်အဲ့ကိုဘုရားရောက်ပြီဆိုလို့ရှိရင်တော့ဒီလိုမျိုးလမ်းပြတဲ့ဆိုင်းပုတ်ကလေးရှိလို့အဲ့ဆိုင်းပုတ်တိုင်းတွားလို့ရှိရင် Warner Brothers Studio ကိုရောက်ပါရယ်ရှင်free local လဲထားပေးရတဲ့ကြောင့်မိုးပစ္စည်းများယူသွားတဲ့သူတွေလည်းအထဲမှာလဲပေးလို့ရပါတယ်။ခမွန်တို့ကတော့အင်းကြီးကိုအထဲရောက်မှဝတ်ဖြစ်ပါတယ်ရှင်။ပထမဆုံးတော့သူတို့ရဲ့အမြဲကြောင်းခန်းယူပေါ့နော်။လိုင်ရှင်းပြရတယ်။ပြီးသူတို့အဖွဲတွေနဲ့သူတို့ဝတ်စုံတွေကိုပြတ်ထားတဲ့အခန်းမှအကြီးပါ။မိုးကြောင်းခန်းကြီးအကြီးပဲဆိုတိုက်ပွန်ရောက်ရိုက်လို့လှရဲ့နေရာတွေကိုပြီးခဲ့ခါကျတော့ဒီဇဝင်ခန်းထဲမှာပါတဲ့ပစ္စည်းတွေတကယ့်အစ်စ်တိုင်းကိုသူကပြတ်သားပေးထားတာပါ။ဥပမာဆိုလို့ရှိရင်ဒီလှုပ်တဲ့လှီကားတွေကိုတခြားမော်ပညာမော်နဲ့ပတ်သက်တဲ့ဟာတွေကိုဘုံဘုံပြပေးထားပါရဲ့ရှင်။မိုးရွာတဲ့နေ့တွေမှာလည်းသွားလို့ရတဲ့အတွက်ကြောင့်ဒီ couple တွေအတွက်လည်းခမောက recommendation no place တစ်ခုပါပဲရှင်။ဒီဟာဆိုလို့ရှိရင်ခမောဇဝင်ခန်းတစ်ခန်းကိုပေါ့နော်ကိုရိုင်းဝင်ရောက်နေရတယ်လို့မျိုး experience လုပ်လို့ရတဲ့နေရာလည်းရှိပါတယ်။Disneyland လိုမျိုးအထင်းမှာအလိုနေရာနဲ့လိုက်ပြီးတော့စားတောက်ဆိုင်တွေနေရေတောက်လို့ရတဲ့နေရာတွေကမရှိရဖြစ်တဲ့အတွက်ကြောင့်ပိုက်တကူရေဘူးလေးကိုယူသွားဖို့ကမောကတော့အကြံဉာဏ်ပေးချင်ပါတယ်ဒီရေအလကားထည့်တဲ့နေရာတွေကတော့နေရာတနေရာတနေရာစီမှာထားထားပြည့်တဲ့အတွက်ကြောင့်ရေဘူးလေးယူသွားရင်တော့တော်တော်အဆင်ပြေပါပါရှင်နေရာနဲ့လိုက်ပြီးတော့အကဲလူကြိုက်များတဲ့နေရာတွေဆိုလို့ရှိရင်တော့နည်းနည်းလေးတန့်စီရပါတယ်ဒါပေမဲ့ Disney လောက်အရင်ရင်တန့်စီရတာမျိုးမဟုတ်ပါဘူးရှင်ပမာဒီ library ဆိုလို့ရှိရင်လည်းနည်းနည်း3 line လောက်ရှိရဲ့အတွက်ကြောင့်မို့ဓာတ်ပုံကိုကြိုက်တဲ့နေရာမှာရိုက်လို့ရပေမဲ့နည်းနည်းအမှလူရှင်းတာစောင့်ချင်တယ်ဆိုလို့ရှိရင်လည်းအရင်မိမကြပဲနဲ့လှလှပပပုံလေးအများကြီးရိုက်နိုင်ပါတယ်ဓာတ်ပုံရိုက်ဖို့တော့ကတော့နေရာရောအရင်လာတာပဲအဲခမောခုဒီနေရာလေးဆိုအရင်ကြိုက်တယ်တကယ့်ကိုတောနဲ့ကြီးရောရောက်သွားသလိုမျိုးမြို့တွေကိုထွက်အောင်လှုပ်ထားပြီးတော့အဲ့မှာအဲ့ animals တွေလည်းရှိရဲ့ဒီအရင်နမည်ကြီးတဲ့ဒီ Harry Potter တွေကအကောင်ဇေဝင်ခန်းကအကောင်ကြီးကိုဒီရုပ်ကောင်တွေအကုန်လုံးကိုပေါ့နော်ပြတ်ထားတဲ့အတွက်ကြောင့်ခမောဒီနေရာလေးကိုအရင်အဆစမဲလှုပ်ပါရဲ့ရှင့်တကယ့်ကိုကိုကမော်ဝင်ကားတစ်ခုတည်းကိုရောက်သွားသလိုမျိုးပေါ့နော်တကယ့် 3D တွေနဲ့ AI တွေနဲ့ပေါင်းပြီးတော့ဒီစကားလေးကိုဘလို့ပြုတ်လုထားရဲဆိုရဲတူရဲဇက်ဝင်ခန်းရဲ့နောက်ွယ်ကဆင်းနေကိုပြထားရဲဒီ theater center လေးတစ်ခုဖြစ်ပါရဲ့ရှင်ခွေးဒီမော်ဒုတ်တံဘောနော်ဝယ်ထားရဲဆိုလို့ရှိရင်ဒီထဲမှာအကုန်လုံးကစားလို့ရရဲပြီးကူကိုတိုင်းလဲ experience လုပ်လို့ရရဲခမွန်တို့ကတော့မဝယ်ထားတဲ့အတွက်ကြောင့်မိုးဘာမှသိလို့လို့မရပါဘူးရှင်ဒါကတော့အပြင်ဘက်မှာပြသပေးထားတဲ့ဒီမော်အိမ်လေးနဲ့ pumpkin လေးတွေပြီးရခါကျတော့ခမွန်တို့ဒီ night bus လေးလဲ share အတွက်ကြောင့်မိုးအပြင်ဘက်ကိုလဲခမွန်တို့ enjoy လုပ်လို့ရရဲဒါပေမဲ့အရင်မများတဲ့အတွက်ကြောင့်မူးရီထဲမှာကမောတော့ကစားနေရပါပဲဒီ studio ထဲမှာပေါ့နော်ဒီဇဝင်ခန်းကိုဘယ်လိုရိုက်လဲဆိုရဲအနောက်က background scene တွေကိုပြပီးရဲ့နောက်မှာတော့ဒီအပြင်ဘက်ရေပြီးခါကျတော့ခမောတို့ဒီ butter beer တောက်လို့ရတဲ့နေရာလေးတွေရောက်လာပါပြီရှင်ပြီးတော့ခမောတို့ကတော့ဒီ butter beer တောက်ပွားရင်တော့ဒီကတော့ယထာဘူတာပါရှင်သူတို့ចောင်းသားတွေကပထမဆုံးမော်ចောင်းကြီးကိုသွားဖို့တွဲစီရမယ့်နေရာလေးကိုခမောတို့ရောက်ပါပြီဒီနေရာတော့လူကြိုက်အများဆုံးပဲတော်တော်လေးကိုလူတန်းစီလိုက်ရပါတယ်ရှင်ဒီနေရာကတော့ဒီစတူဒီယိုရဲ့နောက်ဆုံးနေရာဖြစ်တဲ့အတွက်ကြောင့်မို့ဒီမှာဆော်ဗီနီယာတွေရောင်းနေသူတို့ရဲ့တော့ချိတ်တဲ့အောင်ဆုံးရောင်းမှုပါလေရှင်။ရောကိုကိုရိုင်းဒီရထားလေးကိုဝင်ပြီးတော့မှဘယ်လိုမျိုးစီးရတာလဲဆိုတဲ့ဟာကိုလည်း experiment လုပ်လို့ရတယ်။ဒါပေမဲ့သိပြီးတော့တပူရိုက်စီကကောင်းလာအောင်လို့မဟုတ်ပေမဲ့အတွေ့အကြုံတစ်ခုအနေနဲ့ဝင်ပြီးတော့ကြည့်လို့ရပါတယ်။ကဲဝေးဒီ Harry Potter Studio တော့မယ်ဆိုရင်ခိုင်မွန်ကရောဒီ Harry Potter ရဲ့အင်ချီကလေးတွေဝင်ပြီးတော့သွားဖို့ခိုင်မွန်က recommend ပေးရှင်ပါတယ်ရှင်အရင်ပြီးတော့မှတပ်ပုံရရင်လည်းအဆက်ပြီးတော့မှအရင်ရအောင်လှမ်းပါပါဒါကတော့ Harry Potter ကထဲမှာပုံဖော်ပါဝင်ခဲ့တဲ့ဒီအကောင်ဒီဘောနော်ဘယ်လိုမျိုးလှုပ်လဲဆိုတဲ့ဟာကိုပြထားထားတာပါဥပမာဆိုရင်ဒီလိုအကောင်မျိုးတွေကိုဒီစာအုပ်တွေကနေဘယ်လို 3D နဲ့လှုပ်တယ်ဆိုတဲ့ဟာဘယ်လို movement နေနဲ့လှုပ်တယ်ဆိုတော့ပြသထားတာပါရှင်အရင်ညောင်းအစီအစဉ်စာဖို့ကောင်းဒါကတော့သူတို့ animation တို့ဘယ်လိုမျိုး video ရိုက်တယ်အကောင်လေးတွေကိုဘယ်လိုမျိုးလှုပ်ရှားမှုတွေပေးလဲဆိုတော့ရှင်းပြပေးထားတဲ့နေရာလေးပေါ့နော်
ဒါကတော့အားလုံးကြိုက်တယ်ဒီတစ်ပျက်စီမော်တစ်ပျက်စီစီးရဲ့နေရာလေးမှာပေါ့เนาะကိုကိုရိုင်းလိုက်ပြီးတော့မစီးရတယ်လို့မျိုးလေးထရီတီလေးအက်တီလို့ပေးထားပါတယ်ဒီကတော့ပတ်စံပေးရတယ်2000လောက်3000လောက်မသိဒီဗီဒီယိုနဲ့တက်ပုံရပို့လို့ပေါ့เนาะအမေကတော့မယူခဲ့ပါဘူးရှင်သူတို့အတန်ပိုင်းဆိုင်ရာဘယ်လိုမျိုးလုပ်လဲသိချင်လဲဆိုတော့ကြားထားတဲ့နေရာလေးပါ ကျွန်တော်တို့ဒီချာချာတိတိစိစိကြည့်ပြီးတော့မှာတပုံလေးလည်းအများကြီးရိုက်မယ်ဆိုရင်တော့9နာရီနေချောင်းနာရီလောက်ထိကြာနိုင်ပါတယ်ရှင်အပြင်မှာခမွန်တို့မျိုးသားတော့၄နာရီကြာနေဒီအခန်းအပြားတိုက်အကုန်လုံးကိုကြည့်ခဲ့ပါတယ်အခုကြည့်တဲ့ဟာတွေအကုန်လုံးပြီးသွားရင်တော့ဒါကတော့ဆော်ဗီနီယာရှော့ကိုဆက်ထားပြီးတာပါဆော်ဗီနီယာရှော့မှာကတော့ Harry Potter ဇဝင်ခန်းထဲမှာပါတဲ့အဝတ်အစားတွေအတုံးဆောင်လေးပစ္စည်းတွေအစုံလုံးရနိုင်ပါတယ်ရှင်ဒါတော့ကဖေးပေါ့နော် Cafe ဒါကသူရဲ့ဒိုင်းနီးရုံးနဲ့မိုက်ပိုတာရဲ့ဒီပြတိုက်ကလေးရဲ့တစ်ကတ်တွေကိုဝယ်ခြင်းနဲ့ဆိုရင်တော့တပတ်ကျော်ဂျိုဘူကင်လို့ပြောဝယ်ရပါမယ်ရှင်နောက်ဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်